ကဲကျွန်တော်ဒီနေ့မှာတော့မော်ဂျီတိုဒါမို့ရင်မော်ဟီတိုအစရှိသဖြင့်ခေါ်နေကြတဲ့ကော့တေးလေးတစ်မျိုးကိုကျွန်တော်တို့ဖြောကြည့်ကြမှာဖြစ်ပါတယ်မော်ဂျီတိုလားမော်ဟီတိုလားโอเคကျွန်တော်ကတော့ဒီဗီဒီယိုမှာမော်ဂျီတိုလို့ပဲကျွန်တော်တောင်းလိုက်မယ်ပေါ့နော်โอเคအဲ့ဒီမော်ဂျီတိုကိုမဖြောခင်အဲ့မော်ဂျီတိုရဲ့တမိုင်းချောင်းလေးကိုကျွန်တော်အရင်နည်းနည်းပြောပြမယ်သူရဲ့တမိုင်းချောင်းကတော့ရုံသက်ပုံမြင်နေရဆိုရင်တော့အများကြီးပဲဗျာဒါမဲ့ကျွန်တော်အခုဖြစ်နိုင်ခြေရှိတဲ့ပုံမြင်လေးတစ်ခုကိုကျွန်တော်ပြောပြမယ်ပေါ့နော်1586ခုနှစ်မှာ Sir Francis Drake လို့ခေါ်တဲ့ပင်လယ်သမားကြီးတစ်ယောက်ကဗျာကျွန်တော်ဒီ Pellicuver ဆိုတဲ့မြို့အဘဲနဲ့အပေါင်းပါတယ်ဒါမဲ့တော့တိုက်ကြတယ်ဗျာအဲ့တော့ဖြစ်ချင်တော့ဒီဘဲတွေကကန်ဆိုးတယ်ကန်ဆိုးတဲ့အချိန်ကျတော့ဘာဖြစ်လဲဆိုတော့ Scurvy ဆိုတဲ့ယောဂါနဲ့ Dysentery ဆိုတဲ့ယောဂါတွေကြောင့်သူတို့အောက်စုလုံနီးပါဖျားကြတယ်ပေါ့နော်အဲ့ဒီခါမှာအဲ့ဒီ Sir Francis Drake ရဲ့တပည့်ကျော်တယောက်ကကန်ယူတန်တစ်ယောက်ကိုတွားပြီးတော့အဲ့ဒီဆေးဖော်တဲ့အဲ့ခက်ကဆေးဖော်တဲ့ခါမှာအုံပြူတယ်ဗျာကျွန်တော်ဒီတမယာသီးတို့ကြံတို့ပြီးလို့ရှိရင်ဒီပူစီနန်ရွက်တို့အဲ့ဒါတွေကိုအဲ့ပဲတွားမလာအဲ့ဒါမလာပြီးတော့သူလှေပေါ်ပြန်တက်လာတဲ့အချိန်မှာဒီပင်လယ်သမားခေါင်းဆောင်ဖြစ်တဲ့ Sir Francis Drake ကနေပြီးတော့ Aquarian Decana လို့ခေါ်တဲ့ Ran နဲ့တူတဲ့အရေးတစ်မျိုးနဲ့အဲ့ဒီဟိုတပည့်ကျော်လေးယူလာတဲ့ဟာတွေကိုအကုန်ရောပြီးတော့ဒီဘက်ကစ်လိုက်တယ်ဗျာဒီဘဲနဲ့သူကျန်တဲ့လူတွေလည်းအကုန်လိုက်ပြီးတော့တောက်ကြတယ်အဲ့ဒီအချိန်မှာဒီဘဲတွေကတိတိတတကြီးကိုပို့ပြီးတော့ကျမ်းမာလာကြတယ်ကျမ်းမာကြီးလည်းကောင်းသွားတယ်ဗျာအဲအဲ့ဒါကိုဥပမာယူပြီးတော့နောက်အနှစ်300လောက်လဲကြာတော့ဒီ Aquarian Decana လို့ခေါ်တဲ့အရေးနေရာမှာ White Run ပေါ်လာတဲ့အခါမှာအဲ့ဒီ White Run ကိုအစားထိုးပြီးတော့တုံးလာတဲ့အခါမှာ Mojito Mojito ပေါ့နော်အဲအဲ့ဒီဟာလို့နာမည်တွင်နဲ့ကျွန်တော်တို့ cocktail လေးတစ်ခွက်ရလာတယ်โอเคကျွန်တော်တို့ဒီနေ့မှာတော့အဲ့ဒီ Mojito ဆိုတဲ့ cocktail လေးတစ်ခွက်ကိုကျွန်တော်နဲ့အတူတူဖြောကြည့်လိုက်ရโอเคအဲ့တော့မဖြောခင်သူ့ရဲ့ ingredient ဘာတွေပါလဲအရင်တစ်ချက်ကြည့်ကြည့်မယ်ပေါ့နော်အဲ့တော့သူ့ရဲ့ main ingredient alcohol ကတော့ဘာလဲဆိုတော့ဒီ Bacardi ရဲ့ white rum ကိုမှ Bacardi ရဲ့ white rum မရှိလေဗျာတခြား white rum ကြိုက်တဲ့ white rum သုံးလို့ရတယ်โอเคကျွန်တော်ကတော့ဒီ Bacardi ရဲ့ white rum ကိုသုံးပါမယ်โอเคနောက်တစ်ခုကဘာလို့မလဲဆိုရင်ဟုတ်ပါပူစီနဲပြီးတော့ကျွန်တော်ဒီမှာတမယာသီးလို့မယ်ပြီးလို့ရှိရင်တခြားလို့မယ်တကယ်လို့ကိုကအဲ့လိုကြားကြီးနဲ့ဗျာဟိုထူးဝထောင်းရတာတိတ်မကြိုက်ဘူးဆိုလို့ရှိရင်လည်းအမြန်ဖြောခြင်းလဲဆိုလို့ရှိရင်ကြားကြီးရေသုံးပါတော့ဒါတော့ဘာမှမဖြစ်ဘူးပြီးရင်ဆိုဒါဝါတာလို့မယ်ဒါပါပဲရိုးရှင်းရှင်းပဲဘာမှမခက်ဘူးဖြောကြည့်မယ်โอเคပထမအောင်လုပ်နေတယ်ဘာလို့ရမလဲဆိုလို့ရှိရင်ကျွန်တော်တို့တမယာသီးကိုအစိတ်လေးတွေစိတ်ပြီးတော့ပေါ့နော်ကျွန်တော်ဒီထဲကိုထည့်ပါမယ်โอเคပြီးလို့ရှိရင်ကျွန်တော်တို့ဒုတိယအနေနဲ့ပေါ့နော်ပူစီနန်ရွယ်လေးတွေကိုခြွေပြီးတော့ဖန်ခေါ်တဲ့ထည့်ပါမယ်ပူစီနန်ထည့်ပြီးဆိုလို့ရှိရင်တတိယတစ်ခုအနေနဲ့ကျွန်တော်တို့တကြားပေါ့နော်တကြားကိုကျွန်တော်ဒီဘာစပွန်နဲ့ကျွန်တော်၃ဆွန်းကြော်ကြော်၄ဆွန်းလောက်ထည့်မယ်ပေါ့နော်โอเคဒါလို့ကိုကအချိုတိတ်မကြိုက်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့တကြားကြီးနဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်လည်းဒီတကြားကျွန်တော်ထည့်တဲ့၄ဆွန်းပမာဏကိုရှော့လိုက်တာဖြစ်ဖြစ်လုပ်လို့ရပါတယ်โอเคအဲ့တော့ကျွန်တော်ဒီကောင်ပါစပွန်နဲ့လေးစွန်းထည့်ပါမယ်။ဒီနည်းတော့လေး Okay ကျွန်တော်တခြားလေးစွန်းထည့်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင်ဘာမှမထည့်ခင်ကျွန်တော်တို့ဒီကောင်နဲ့မှုပါမယ်အရင်ဆုံး Okay โอเคကျွန်တော်တို့အဲ့ဒါမှွေပြီးပြီဆိုလို့ရှင်ဘာလုပ်မလဲဆိုရင်ကျွန်တော်တို့ crash that ice ပေါ့နော်ကျွန်တော်ရေခဲကိုကြတော့ကျွန်တော်တို့ဒီအခဲလိုက်ရေမတုံးဘူးကျွန်တော်တို့ခြေထားတဲ့ရေခဲကိုပဲတုံးမယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ဒီထဲကိုထည့်လိုက်ပါမယ် Okay Okay ကျွန်တော်တို့ crash that ice ပေါ့နော်ရေခဲခွဲထားတာရေထည့်ပြီးပြီဆိုလို့ရှင်ဘာလုပ်မလဲဆိုရင်တတိယအနေနဲ့တွေ့ရဲ့ဒီ RAM ပေါ့နော်ကျွန်တော်ကတော့ဒီနေ့ Bacardi ရဲ့ White RAM ကိုကျွန်တော်တုံးထားပါတယ် Okay အဲ့ဒါကိုကျွန်တော်တို့ဒီခွက်နဲ့နှစ်အောင်စထည့်ပါမယ် Okay ကျွန်တော်တို့ဒီ RAM အပ်ပြီဆိုလို့ရှိရင်ဘာလုပ်မလဲဆိုရင်ဒီ Bar Teaspoon လေးနဲ့ပေါ့နော်ကျွန်တော်တို့ဒီကောင်လေးတွေကိုနည်းနည်းမှွေလိုက်ပါမယ်အောက်ကဒီတမယာသီးတို့အဲ့ဒီပူစီနန်တို့အရသာလေးပေါ့နော်တတ်လာအောင်လို့ပါ Okay โอเคကျွန်တော်တို့ဒါလေးကို miss လုပ်ပြီးွားပြီဆိုလို့ရှိရင်ဘာထပ်လုပ်ရမလဲဆိုရင်ကျွန်တော်တို့ ice crush ice ပေါ့เนาะအဲ့ဒါလေးနည်းနည်းထပ် add ပါမယ်အပေါ်ကနေပြီးတော့โอเคကျွန်တော်တို့ဒါ add ပြီးွားပြီဆိုလို့ရှိရင်နောက်ဆုံးအနေနဲ့ဘာသုံးရမလဲဆိုလို့ရှိရင်
ဆိုရာဝါတာကိုဒီဘောကနေနည်းနည်းလေးအောက်လိုက်ပြီးပါပြီโอเคကျွန်တော်ဆိုရာဝါတာထည့်လိုက်မယ်ပေါ့နော်โอเคだとするしんเนาะมอจิโตโซได้คอนเทนต์นี้ตะคั่วยาบาบิอะแล้วนอกถ้าบาลุโลยาได้เลยสออะละสินญินเลยสรุษิงเนาะเฮียปูซีนันยวยลีเนเน่โออะโลดิย้ายพี่รอดูดิตัดไล่บาだとするしんเนาะบาสไตล์บ่เนาะพี่ยินไปดิบาดิตัดไล่ลุชิงเนาะมอจิโตลีตะคั่วยาบาโตตอกจิๆไล่อ่ะบลูนี่แหละโลมันไม่ไหวนี่ก้อนนี่เปี่ยวมรุนเนี่ยปีนเนี่ยอายาตาမျိုးเปียดาวแล้วสอตุ้มมาป่าได้ตําเมียซี้ดิดีปูซีนันเนี่ยตําตะจาเยปะเนาะไอ้อายาตาดิจังดิก้อนเปี่ยวเลยโลทินอ่ะไปมั้ยอํานตะเกเรนเนี่ยดีไวท์รันเนี่ยตู้เนี่ย2ออนซ์ဆိုเลยปีนอ่ะตลอดๆมาเลยปะอะแล้วบ้าดิมาเนเน่เมนกลีดิปะเนาะเราปีนน่ะเนเน่ตอกฉินเนี่ยพี่รอไอ้โหลอแยๆปีนเนี่ยอายาตานี่แหละไม่โหลฉินอูဆိုလို့ရှင်เนาะဒီ emoji တို့ကခင်ဗျားတို့အတွက်ရေးချယ်တာတစ်ခုပါပဲလို့ပြောရင်းနဲ့ပဲကျွန်တော်တို့နောက် video မှာပြန်ကြည့်ကြပါမယ် Cheers